မြန်မာနိုင်ငံအတခွဲမှုဆိုင်ရာဌာနရန်ကုန်ရဲ့အေပယ်လာဆက်ရှင်ရုံးမှာစစ်ဆေးခဲ့တဲ့ဓာခွဲနမူနာတွေမှာကိုဗစ် -19 အတီပွလူနာ73ယောက်ကိုထပ်မံတွေ့ရှိရတယ်လို့ဒီကနေ့မနက်9နာရီတိတိမှာထုတ်ပြန်ထားပါဗျ။အေပယ်လာဆက်ရှင်ရုံးကပထမအထုပ်စစ်ဆေးခဲ့တဲ့ဓာခွဲနမူနာ90ခုထဲမှာနှစ်ဦးကကိုဗစ် -19 ရောဂါပိုးတွေ့ရှိပြီးဒုတိယအထုပ်ဖြစ်စစ်ဆေးခဲ့တဲ့ဓာခွဲနမူနာ94ခုထဲမှာနှစ်ဦးကရောဂါပိုးတွေ့ရှိခဲ့ပါတယ်။တတိယအထုပ်ဖြစ်စစ်ဆေးရမှာတော့ဓာခွဲနမူနာ86ခုထဲမှာ ကုန်းမှာယောဂဗူတွေ့ရှိခဲ့ပါရယ်ယောဂဗူတွေ့ရှိသူလူနာ၄ဦးထဲမှာလူနာအမှတ်၉၅ကဗပဲရဲမြို့နယ်ကအသက်တစ်နှစ်၆လသားအရွယ်ယောက်ျားလေးတဦးလေးအပါအဝင်ဖြစ်ပါရယ်ဓာတ်ခွဲနမူနာတွေကိုသုံးတော့အဖြစ်စစ်ဆေးရမှာလူနာအသက်၃၁ဦးတွေ့ရှိပြီးကြမ်းတဲ့၂၅၉ဦးမှာယောဂဗူမတွေ့ဘူးလို့ဆိုထားပါရယ်မြန်မာနိုင်ငံမှာဧပယ်လ၁၂ရက်နေ့မနေ့ခုနှစ်နာရီထိပ်ကိုဗစ်-၁၉ဓာတ်ခွဲအတည်ပြုလူနာစုစုပေါင်း၁000ဦးတိတ်ဆုံးသူ9ဦးနဲ့ဆေးရုံကစင်ဝင်ရရှိသူ၂ဦးရှိပါရယ်ခင်ဗျာ